အခုဒီတစ်ခုလက်ရှိမြင်နေရတဲ့စလုံးတွေကိုအမတို့ shortcut လေးနဲ့သုံးတာကိုတစ်ချက်ပြပြချင်ပါတယ်အခုဒီမှာဒီစာသားလေးတွေရဲ့စလုံးရဲ့အရွယ်အစားတွေကိုအမတို့ကပြင်နေတယ်ဆိုရင် keyboard ကနေ control T ကိုနှိပ်ပါတယ်ပြီးရင်ဒီ down လေးတွေကနေပြီးတော့ရှင်းနဲ့ဖိပြီးတော့အမတို့ဒီမှာထပ်ပြီးတော့ပြင်လို့ရပါတယ်သူ့ကိုတကယ်လို့ဒီမှာရှည်ကျင်နေဆိုရင်ဘေးနားလေးကနေဆွဲလိုက်ရမှာဖြစ်ပြီးတော့အလျားလိုက်ကားကျင်နေဆိုရင်တော့ဒီဘေးနားလေးကိုဆွဲလိုက်ရမှာဖြစ်ပါတယ်မူရင်းရွယ်စားတိုင်းကိုမပြတ်အချုံအချက်လုပ်ချင်တယ်ဆိုရင်တော့ control T ကိုနှိပ်ပါရှင်းနဲ့ဖိပြီးတောင်ဆုံးလေးတွေကိုနှိပ်ပေးရမှာဖြစ်ပါတယ်ကြိုက်ပြီဆိုရင်တော့မှန်ချစ်ပြီးတော့မကြိုက်ဘူးဆိုရင်တော့အမှားချစ်ပေးပါဒါကတော့စလုံးရဲ့ရွယ်စားပြင်တာပါအဲ့ဒီလိုပြင်လို့ရတယ်လို့နောက်မှာ iPhone 14ပေါ်လာရင်တစ်ချက်နှိပ်ပြီးတော့ select ပေးပါပြီးရင်တော့ control ရဲ့8က greater than ရဲ့ဆိုလို့ရှိရင်တော့သူကစလုံးတွေကကြီးလာမှာဖြစ်ပြီးတော့ control 8 less than ဆိုလို့ရှိရင်စလုံးတွေကသေးသွားမှာဖြစ်ပါတယ်ဒီနည်းနဲ့လည်းစလုံးတွေကိုအသေးအကြီးယူလို့ရပါသေးတယ်နောက်တစ်ခုကစာကြောင်းရည်တစ်ခုနဲ့တစ်ခုရဲ့အကွာအဝေးကိုပြောင်းကျင်နေဆိုရင် control ရဲ့ A ကိုနှိပ်ပြီးတော့ aura နဲ့ down arrow ကိုနှိပ်ပေးမယ်ဆိုလို့ရှိရင် aura ကိုဖိထားပြီးလို့ရှိရင် keyboard က down arrow ကိုနှိပ်ပေးမယ်ဆိုလို့ရှိရင်သူကဒါစလုံးတွေကိုတဖြည်းဖြည်းနဲ့ကျဲသွားစေပါတယ်အပေါ်နဲ့အောက်နဲ့စလုံးရည်အကွာအဝေးကိုကျဲသွားစေပါတယ် aura နဲ့ F arrow နဲ့နှိပ်မယ်ဆိုလို့ရှိရင်စလုံးတွေကအပေါ်ကိုတဖြည်းဖြည်းနဲ့ကတ်သွားစေပါတယ်aura နဲ့ left arrow နဲ့ကိုနှိပ်မယ်ဆိုလို့ရှိရင်စလုံးတွေကကတ်သွားပြီးတော့ right arrow ကိုနှိပ်မယ်ဆိုလို့ရှိရင်တော့စလုံးတွေကတဖြည်းဖြည်းနဲ့ကျဲသွားမှာဖြစ်ပါတယ်ပုံမှန်အတိုင်းပဲပြန်ထားစနေဆိုရင်တော့ဒီက character panel လေးကိုလာပြီးတော့0တွေ auto တွေကိုပြန်လာထားရမှာဖြစ်ပါတယ်စလုံးကိုထုချင်တယ်ဆိုရင်တော့ selection ပေးထားပြီးတော့ control ရဲ့ရှစ်က B ကိုနှိပ်ရင်စလုံးကထုသွားမှာဖြစ်ပါတယ်ပုံမှန်ဆိုရင်တော့တစ်ချက်ပြန်နှိပ်ရင်ပုံမှန်တိုင်းပါပဲ control ရှစ် I ကိုနှိပ်မယ်ဆိုရင်စလုံးကဆောင်းသွားမှာဖြစ်ပြီးတော့ control ရှစ် I ကိုပြန်နှိပ်မယ်ဆိုရင်တော့စလုံးကပုံမှန်တိုင်းပဲဖြစ်သွားမှာဖြစ်ပါတယ် control ရဲ့ရှစ်က C ကိုနှိပ်မယ်ဆိုရင်စလုံးကဒီမှာရှိနေတဲ့ alignment က center ဖြစ်သွားမှာပါ control shift L ကိုနှိပ်မယ်ဆိုရင် alignment က left ဖြစ်သွားမှာပါ control shift R ကိုနှိပ်မယ်ဆိုရင်တော့ alignment က right ဘယ်ဘက်မှာ right alignment ညာဘက်အညီ alignment ဖြစ်သွားမှာဖြစ်ပါတယ် control shift L left alignment ဘယ်ဘက်အညီ control shift C center အလဲကောင်ကနေအညီဖြစ်ပါတယ် control shift R ဆိုလို့ရှိရင်တော့ညာဘက်အညီ alignment တွေကိုချိန်ညီပေးသွားမှာဖြစ်ပါတယ်ဒါကတော့ shortcut လေးတွေနဲ့သုံးတာကိုသိအောင်ပြပြထားတာပါ